mingla ba aku chano de piro fan ya ni piro chano di mobile phone o atong pyu piro gmail tuku alwe ko song phwin na ni o chano pyo pya pe chin ma de gmail tuku phwin mo atwe chano ro di phone ne ma shi de fan ya ba da ma ma hou lo shin google chrome so le software o chano phwin lo ya ba de အဲ့လိုမျိုး software တွေကိုကျွန်တော်ဝင်သွားပြီဆိုလို့ရှိရင်ဒီအပေါ်မှာကျွန်တော်စာရေးတဲ့ search box လေးတစ်ခုရှိတယ်။ဒီနေရာမှာကျွန်တော်တို့ဘာရေးရမလဲဆိုတော့ gmail.com လို့ရေးပါ။ gmail.com လို့ရေးပြီးတော့ enter ခေါက်လိုက်ပါ။ဒါဆိုလို့ရှိရင်ကျွန်တော်ဒီ gmail လို့ဖို့အတွက်ဒီ main နေရာလေးကိုသူရောက်သွားပါလိမ့်မယ်။ဒီကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကမြန်မာဘာသာနဲ့ပေါ်နေတဲ့အတွက်တချို့စာတွေဖတ်ကြတာအဆင်မပြေပါဘူး။အဲ့တော့ကျွန်တော်ဒီမြန်မာဘာသာကိုအင်္ဂလိပ်စာဖြစ်အောင်ကျွန်တော်တို့ပြောင်းဖို့လိုပါတယ်။အဲ့တော့သူ့ကိုအင်္ဂလိပ်စာဖြစ်အောင်ပြောင်းဖို့အတွက်ကျွန်တော်ဒီအောက်ဆုံးကိုဆင်လိုက်ပါ။အောက်ဆုံးမှာကျွန်တော်ဗမာလို့ပုံနေတဲ့နေရာလေးရှိတယ်။အော်ဒီနေရာလေးကိုကျွန်တော်တို့နှိပ်ပြီးတော့အင်္ဂလိပ်ပြောင်းသွားပါမယ်။အဲ့တော့ဒီထက်မှာကျွန်တော်တို့အင်္ဂလိပ်ဆိုတာလိုက်ရှာပါ။အဲ့တော့ဒီထက်မှာကျွန်တော်တို့အင်္ဂလိပ် United Kingdom စသဖြင့်အဆင်ပြေတဲ့အင်္ဂလိပ်ကိုကျွန်တော်ပြောင်းလို့ရပါတော့။အယူရိုတန်အင်္ဂလိပ်ဆိုတာလည်းရှိပါတယ်။ပြောင်းလိုက်လို့ရှိရင်အားလုံးအင်္ဂလိပ်စာပြောင်းသွားလိမ့်မယ်ဟုတ်ပြီအော်ဒီလိုမျိုးရပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ gmail တစ်ခုစဖွင့်ဖို့အတွက်ကျွန်တော်ဒီမှာ get gmail ဒါမှမဟုတ် sign in စသဖြင့်တစ်ခုခုဝင်လို့ရတယ်ပေါ့နော်အော်ကျွန်တော်တို့ကဒီမှာ gmail အကောင့်စပြီးတော့ဖွင့်မှာဖြစ်တဲ့အတွက်ကျွန်တော် get gmail ကိုစပြီးတော့နှိပ်ပါတယ်ထားလို့ရှိရင်ကျွန်တော်တို့ဖုန်းထဲကိုသူက gmail application တစ်ခုကိုသူကထည့်ခိုင်းပါလိမ့်မယ်တကယ်လို့ဒီမှာ gmail ကိုကျွန်တော်မထည့်ချင်ဘူးဆိုလို့ရှိရင်လည်းဒီကနေပြီးတော့ကျွန်တော်တို့ sign in ဝင်လို့ရပါတယ် sign in လို့ဝင်လိုက်လို့ရှိရင်ဒီကကျွန်တော်တို့ဒီမှာ gmail ဖွင့်မဲ့ဒီပထမစာမျက်နှာကိုကျွန်တော်တို့ရောက်သွားပါလိမ့်မယ်ဒီနေရာလေးကိုကျွန်တော်ရောက်သွားပါလိမ့်မယ်ကျွန်တော်ဒီနေရာလေးကိုရောက်သွားပြီဆိုလို့ရှင်ဒီမှာကျွန်တော် email တော့မဟုတ်ဖုန်းထဲမှာလာဒါမှမဟုတ် account ဖွင့်မှာလာတော့သူမေးပါတယ်။ဟောဒီမှာလဲကျွန်တော်ကအဆင်ပြေအောင်ဆိုပြီးတော့ကျွန်တော်ဒီမှာမြန်မာဆွဲနေအောင်နှိပ်ပြီးတော့ English ပြောင်းလိုက်ပါမယ်။ဒါဆိုလို့ရှင်ဒီမျက်နှာပြင်က English လို့ပြောင်းလဲသွားပါလိမ့်မယ်။ Okay English လို့ပြောင်းပြီးသွားလို့ရှိရင်ကျွန်တော်တို့က Gmail account အသက်တကူစပြီးတော့ဖွင့်မှာဖြစ်တဲ့အတွက်ဒီမှာ create account ဆိုတာလေးရှိပါတယ်ဒီနားလေးပါအဲ့ဒီ create account လေးကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လို့ရှိရင်သူက for mindset နဲ့ management ဆိုနှစ်မျိုးပေါ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့က mindset ဆိုတာကျွန်တော်ယူပေးရပါမယ်အဲ့တော့ for mindset လို့ကျွန်တော်နှိပ်လိုက်ပြီအော်နှိပ်လို့ရှိရင်သူကဒီမှာကျွန်တော်တို့ဖြည့်ချင်တဲ့ account တွေကိုသူကအသေးစိတ်ဖြည့်ခိုင်းပါတယ်အဲ့တော့ဒီမှာကျွန်တော်ဖြည့်ရမယ့်အရာလေးကျွန်တော်တခုချင်းအားလုံးအသေးစိတ်ကျွန်တော်ဖြည့်ပေးဖို့လိုပါတယ်အဲ့တော့ဒီမှာကျွန်တော်နမူနာလေးကိုကျွန်တော်ဖြည့်ပေးပါမယ်အဲ့တော့ကျွန်တော်နမူနာနာမည်လေးဒီမှာကျွန်တော်ဖြည့်ပြရတာဖြစ်ပါတယ်အဲ့တော့ဒီမှာကိုယ်နာမည်ကိုရေးပါတော့ကျွန်တော်လိုချင်တဲ့ Gmail နာမည်ကိုကိုရေးလို့ရပါတယ်အဲ့တော့ဒီမှာကျွန်တော်နာမည်ထည့်လိုက်တယ် user name ဆိုတာကျွန်တော် Gmail မှာဒီများတွေကိုလေးစာပေးလို့ရှိရင်သုံးမျိုးနာမည်ဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်ပေးချင်တဲ့နာမည်ကျွန်တော်ရေးလို့ရတာပါတော့အဲ့တော့ဒီမှာကျွန်တော်ပေးခြင်းနာမည်လေးကျွန်တော်ရေးလိုက်ပါတယ်ပြီးလို့ရှိရင် password ပါကျွန်တော်ပေးခြင်းတဲ့ password ကိုဒီမှာရေးလို့ရပါတယ်ကျွန်တော်ပေးခြင်းတဲ့နာမည်ကျွန်တော်ရေးလို့ရပါတော့ကိုပေးခြင်းတဲ့ password ကိုရေးပါအလိုရေးပြီးတဲ့အခါမှာနောက်ထပ်ဒီ password ကိုပဲသူကနောက်တစ်ချိန်ထပ်ပြီးလို့ရေးခိုင်းပါတယ်နောက်တစ်ချိန်ကျွန်တော်ပြန်ပြီးတော့ဒီမှာရေးပေးလိုက်ပါပြောလို့ရှိရင်ကျွန်တော် next ကိုသွားလိုက်ပါဒါကျွန်တော်အစင်လိုက်လောက်တာဖြစ်ပါတယ်အဲ့တော့ तू ကအဲ့လိုအစင်လောက်တဲ့အချိန်မှာကျွန်တော်အပေါ်နဲ့အောက်နဲ့ကျွန်တော်ရေးတဲ့နာမည်မတူဘူးဆိုလို့ရှိရင် तू ရေးလို့မရဘူးဖြစ်ပါတယ်အဲ့တော့ကျွန်တော်နာမည်လေးကိုကျွန်တော်အစင်ပြောင်းပြည့်ပေးရပါမယ်အော်နာမည်တူလို့ရှိရင်တော့ तू ရှေ့ကိုရောက်သွားပါလိမ့်မယ်ဒါဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့သုံးမဲ့ဖုန်းနံပါတ်ကိုသူကရေးခိုင်းတာဖြစ်ပါတယ်။အော်ကျွန်တော်ဒီမှာဒီ Gmail မှာထည့်ခြင်းနဲ့ကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်ဒီမှာရေးပေးရမှာဖြစ်ပါတယ်။
ပြုလို့ရှိရင်ကျွန်တော်မွေးနေမွေးလာမွေးရဖို့ဒီမှာအတိအကျရေးရမှာဖြစ်ပါတယ်အဲ့တော့ကိုယ်ယောက်ျားလာမိန်းကလေးလာပါနော်ပြီးရင်ကျွန်တော်မွေးနေမွေးလာမွေးရကဘယ်နေပါလဲဆိုတာမျိုးဒီမှာကျွန်တော်ရေးဖို့လိုပါတယ်ပြီးသွားလို့ရှိရင်တော့ကျွန်တော်အောက်မှာနှိပ်စွာရှိပါတယ်နှိပ်ကိုသွားလိုက်ပါဒါဆိုလို့ရှိရင်တော့ဒီကျွန်တော်တို့ရဲ့ဒီကျွန်တော်တို့ရဲ့ဒီဖုန်းထဲကိုတော့ဒီဒီမှာဆန့်စွာလေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဖုန်းထဲကတော့ကုတ်နံပါတ်လေးတစ်ခုပို့ပေးပါလိမ့်မယ်အဲ့တော့ဆန့်အောင်ကျွန်တော်နှိပ်လိုက်ပါမယ်အဲ့ဒီကုတ်နံပါတ်လေးကိုကျွန်တော်ဒီမှာဖြည့်လိုက်ပြီဆိုတာနဲ့ကျွန်တော် Gmail account ရပါပြီ။ဒါဆိုလို့ရှိရင်အခုကျွန်တော်စီကိုကုတ်နံပါတ်ပို့ပေးလိုက်ပြီ။အဲ့ကုတ်နံပါတ်လေးကိုကျွန်တော်ဒီမှာဖြည့်ပြီးတော့ verify ဆိုတာကျွန်တော်နှိပ်လိုက်ပြီဆိုလို့ရှိရင်ဒါ Gmail account တစ်ခုရပြီဖြစ်ပါတယ်။အဲ့တော့အားလုံးကျေးဇူးတင်ပါတယ်။ကျွန်တော်တရားနေပြီးတော့ဒါလေးရှင်းပြပေးချင်တာဖြစ်ပါတယ်ခင်ဗျ။